ไอ้สภาวะติสสะสภาวะไปปีไอ้တော့อัตตะเนี่ยไม่รู้อ่ะบ่าวนโกปีสะอไตนี่ชายยงชายงาเพญบ่าไอ้တော့นโกอ่ะท้ายลาได้อไตนี่บ่าเวตะช่องเนี่ยตะช่องอ่ะไม่ทับบ่าเนี่ยไอ้တော့ตูตบอเนี่ยตูท้ายไล่บ่านโกตรงอ่ะแลดการกมาญาติถั่วเลวนเลหาถั่วเองวนไปนี่บ่าเด้ไอ้တော့ถั่วเลวนเลหาขาไดชูได้ณีได้2ซะ4รอบปูพี่တော့อติกัดลูกก็อ๋อตมาริဖြစ်อ๋อเอ้2ซะรอบนี่ปูพี่တော့ชูไล่ပါชูไล่လို့ရှိရင်ถั่วတဲ့လေဝင်တဲ့လေလေးဟာကိုနာတိပြာတိုးထွက်သွားတဲ့လေလေးကိုသိပါတိုးဝင်လာတဲ့လေလေးကိုသိပါအဲ့တော့ရုပ်နဲ့နာနဲ့ဟာတထတိဖြစ်ပြီးတထတိပြက်တဲ့လက္ခဏာလေးကိုဖမ်းပါအဲ့တော့တွန်းကန်ပို့လိုက်တဲ့သဘောတရားလေးတွန်းပို့လိုက်တဲ့သဘောတရားလေးနာဒီပြားဝါရောယုံနဲ့ပထူယုံနဲ့ထိခိုက်လိုက်တဲ့အချိန်ခါနာငါသိလိုက်တာပဲဝေဒနာခံစားရတယ်။အဲဒီတော့နာနဲ့ယုံနဲ့တထတိပြက်တထတိပြက်တယ်ဆိုတဲ့သဘောတရားလေးကိုသိရအောင်ဟာဖြင့်ဒကာဒကမများနာဒီပြားတိုးထွက်တဲ့လေးလေးကိုနာငါသိလိုက်တယ်တိုးထွက်သွားတဲ့လေးလေးပြက်သွားတော့တိုးထွက်တယ်လို့သိမှုကလည်းမရှိခေါ့ခန္ဓာငါးပါးပြက်သွားတယ်။အဲဒီတော့တိုးဝင်တဲ့လေးလေးသိလိုက်တာပဲသိလိုက်တယ်ဆိုတော့တိုးဝင်တဲ့လေးလေးပြက်သွားတော့တိုးဝင်တယ်လို့နာငါမသိပြောင်ခန္ဓာငါးပါးပြက်သွားပြန်အဲဒီတော့ဖြစ်တာပြစ်တာဖြစ်တာပြစ်တာထိတာတီးလိုက်တာကဖြစ်လာတာပြက်သွားတာတီးလိုက်တာကဝိပဿနာအဲဖြစ်တာနဲ့ပြက်တာနဲ့အဲ့ဒီကိုရှင်းပြနေလေအဲ့တော့သမာဓိဖြစ်လာတယ်ဘဲမှအသိမထွက်ပါသေးနဲ့အဲဒီဝါရောယုတ်ဤလက္ခဏာသဘောဟာတွန်းကံပို့ကံပို့တွန်းပို့တဲ့လေဟာဖြစ်နေမသိဘဲနဲ့မဝင်ပါသေးနဲ့မသိဘဲနဲ့မထွက်ပါသေးနဲ့အဲ့တော့ဒီဝါရောယုတ်ဤလက္ခဏာသဘောလက္ခဏာလေးပါဖမ်းပါထွက်တယ်ဝင်တယ်လို့မသတ်မှတ်ပါနဲ့ထွက်တယ်ဝင်တယ်လို့သတ်မှတ်ရင်ဒီပညာကြီးကဘယ်တော့မှမစင်တော့ဘူးအဲထွက်တယ်ဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်ဝင်တယ်လို့မှတ်နေရင်အဲ့ဒါပညာကြီးပဲဗျာဘယ်တော့မှဒီပညာကြီးကနေပြီးတော့ဘယ်တော့မှပရမတ်ကိုမပေါ့ဘူးထွက်တဲ့သဘောတရားလေးကိုသိပါဝင်တဲ့သဘောတရားလေးသိပါမမှတ်ပါနဲ့ထွက်တာနာကသိတာသိတာသိုံသိလိုက်ပါတော်တော်ကြာကြာတော့သမာဓိဖြစ်လာတော့ပညာဖြစ်ပါလိမ့်မယ်တွန်းတဲ့သဘောတရားကံတဲ့သဘောတရားသဘောပေါက်လာပါလိမ့်မယ်အဲ့တော့မှတ်နေလို့ရှိရင်ပညာကြီးပဲဘယ်တော့မှဒီမှာပရမတ်မပေါ့ဘူးအဲ့တော့ပညာစင်အောင်အခုပေးပါတယ်အဲ့တော့တရားဓမ္မများစ조사ပြီးတော့သရာရှိရင်သမာဓိရှိတယ်သမာဓိရှိရင်ပညာဖြစ်တယ်အဲ့တော့သရမမူတည်တယ်ငါတို့တော့အခုတရားတစ်ထိုင်မှာအယုတ်ချင်းချင်းအရေးခံခါပြက်ချင်းလည်းပြက်ရောခန္ဓာငါးပါးယုံနာနှစ်ပါးကိုမြတ်စွာဘုရားကိုတော်များကြည့်လည်းလှူပြီးကမထပြတဲ့ပုဂ္ဂိုလ်လည်းခန္ဓာငါးပါးယုံနာနှစ်ပါးလှူပြီးအဲ့ဒီတော့ငါတို့အခုတရားတစ်ထိုင်မှာပြက်အယုတ်ချင်းချင်းအရေးခံခါပြက်ချင်းလည်းပြက်ရောဆိုတဲ့သရာတိကလိတင်လိုက်လို့ရှိရင်ပြက်တစ်ထိုင်နဲ့နဲ့လည်းအပေးသန္တရာလွတ်လိမ့်မယ်တရားဓမ္မများစ조사ကြအဲအခုတရားနှလုံးကျင်းညာအာထုတ်တဲ့ပုံကိုယ်တွေကြတော့ဒုက္ခကအရင်တည်တယ်ကျင်းညာပရမနှစ်ခုစက်ထားပါတယ်ဒုက္ခရှိရင်ဒုက္ခရှိပါတယ်အဲအခုတရားထိုင်တဲ့ပုံကိုယ်ကြတော့ဒုက္ခခံပြီဒုက္ခအစင်းရဲ့ကြီးခံပြီအဲအနာဂတ်ကာလအခုပြစ္ဆုတ်ပိုင်းဒုက္ခခံလို့ရှိရင်အနာဂတ်ကာလကျတော့ဒုက္ခမြင်ပါလိမ့်မယ်တရားဓမ္မပြစ조사ကြအဲဒုက္ခခံစားနေတဲ့ပုံကိုယ်ကြတော့အနာဂတ်ကာလကျတော့ဒုက္ခနဲ့တွေ့လိမ့်မယ်ဘယ်ဒုက္ခတွေနဲ့တွေ့မလဲတဲ့အပေလေးပါဒုက္ခနဲ့တွေ့တော့အဲ့တော့ဒကာဒကမများကတော့အခုအတည်းကဒုက္ခအစင်းရဲ့ကြီးကိုပြစ်စုံပံယုံနာဒုက္ခခံပြီအနာဂတ်ကာလကျတော့ဒုက္ခကိုမြင်တော့ဘယ်ဒုက္ခလဲတဲ့သုခရိဘုံနတ်ပြေ6တပြမ20ဒုက္ခခံစားတော့အဲ့တော့နတ်ပြေလိုခြင်းရဲ့အဲတရားထိုင်ကြပြမ20လိုခြင်းတရားထိုင်ကြရမှာကျင်းစီအဲ့တော့နတ်ပြေကိုလိုခြင်းရဲ့တရားထိုင်ကြနတ်ပြေသွားနိုင်တဲ့အလုံးလုံးမှာနတ်ပြေရမှာမြမ20ကိုသွားခြင်းရမြမ20အလုတ်လုံးမှာမြမ20သွားမှာအဲ့ဒီတော့တရားဓမ္မပြစ조사ကြပြီးတော့နတ်ပြည်ကိုလိုခြင်းရတထိုင်နေနဲ့လည်းနတ်ပြည်ရသိရင်တမာရီရှိတယ်တမာရီရှိရင်ပညာဖြစ်ပါတယ်တရားဓမ္မပြအဲ့တော့သရာစိတ်ကိုသိကြပါငါတို့ဟာဖြင့်အခုတရားလာအဲတရားထိုင်လိုက်တဲ့အချိန်ခါမှာအယိုးကြည်ကြည်အရေးခန့်ခါပြက်ချင်လည်းပြက်ရောအခုနေပြက်သွားပြီတဲ့တရားဓမ္မပြပြက်သွားပြီဘယ်သွားမလဲအာယုံနောက်ကိုမလိုက်ဖဲနဲ့ပညာအာယုံမပြုတ်ဖဲနဲ့အခုပရမအာယုံပြုတ်နေပါပြီအဲ့တော့ခန္ဓာကိုယ်သုံးသတ်တာပရမအာယုံပါပဲအဲ့တော့အခုနေခန္ဓာပြတ်သွားတော့ဘယ်သွားမလဲသုခတိဘုံသွားမှာဗျာအာယုံနောက်ကိုမလိုက်ဘူးအဲအခုတရားဓမ္မကသရာရှိရင်သမာဓိရှိတယ်သမာဓိရှိရင်ပညာဖြစ်တယ်အဲ့တော့အခုလာတဲ့ယောဂီပုဂ္ဂိုလ်အပေါင်းမှာဖြင့်အဲအခုခဏသေကြည့်တာပဲအဲ့တော့တထိုင်နဲ့ခန္ဓာ၅ပါးယုံနာ၅ပါးခဏသေကြည့်တာအဲ့တော့ခန္ဓာကျွင်းကနေကြတော့သေတတ်ဖို့ဟာအခုအတဲ့ကသေကြည့်တာပဲဒကာဒကမများအဲ့တော့ဒကာဒကမများအခုသေကြည့်တယ်ဆိုတာကအခုယောဂီပုဂ္ဂိုလ်ပေါ့မှာပထဝီဓာတ်ကသတ်မယ်ပုဂ္ဂိုလ်ပါမယ်
อาโบฏฐกะตะเมปกุปาเมตีโซฏฐกะตะเมปกุปาเมวายโยฏฐกะตะเมปกุปาเมฎัจจี4บาก็တဘာဘာตัดเลยไอ้တော့ฎัจจี4บาတဘာဘာตัดတော့မလားခုနဥပဇင်ဟောရခဲ့တယ်လို့ပေါ့အဲကနဥဆောင်တက်လာတဲ့ရုပ်ဟာဖြစ်အဲပထဝီฎัจจี4ကဥဆောင်တက်လာပြီဆိုရင်ခန္ဓာฎัจจี4တင်းလာမယ်တောင်းလာမယ်ထုံလာမယ်ကျင်းလာမယ်ကြိုက်လာမယ်ငါသိလို့ရှိရင်တော့ပထဝီฎัจจี4ကတောင်းတင်းပြီးတော့မေးခိုင်းသေးရမှာပဲလို့တထစ်ချက်မှာအာဘောဓကตัดတော့မယ်ပုံကိုကြတော့ခန္ဓာฎัจจี4ဟာမရှူနိုင်မကယ်နိုင်တဲ့ကြက်ပြီးတော့တက်လာလိမ့်မယ်ခန္ဓာฎัจจี4ကြက်တလာပြီဆိုရင်ငါသိလို့ရှိရင်ဖြင့်အာဘောဓကဖွဲ့စည်းပြီးတော့ပညာယုံကြည်ဖော်ရောက်ပြီးကြက်ပြီးသိရမှာပဲလို့တထစ်ချက်မှာသေသောယုကตัดတော့မယ်ပုံကိုကြတော့ခန္ဓာฎัจจี4ဟာဖြင့်အပူရှိန်ကြီးဟာကောင်းမြင်အိုများပေါင်းလိုက်တယ်လို့ခန္ဓာฎัจจี4ဟာအပူရှိန်ကြီးတက်လာလိမ့်မယ်အေးခြင်းနဲ့ရေခဲတုံးကြီးလို့အေးသွားလိမ့်မယ်ငါသေးလို့ရှိရပြက်ပူလာကြီးလောင်လာကြီးအော်ဟစ်ပြီးသေရမှာပဲလို့တထစ်ကြမှာဝါရောယုတ်ကသတ်တော်မယ်ဆိုတော့ခန္ဓာတကြီးလှုပ်ရှားတွန့်ကန်ဖောက်ပြန်လာလိမ့်မယ်အဲဝါရောယုတ်ကသတ်တော်မယ်ပုံကိုကြတော့ခန္ဓာတကြီးဒိတ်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 နဲ့လှုပ်ရှားတွန့်ကန်ပြီးတော့အဲလှုပ်ရှားလာပြီဆိုရင်ငါတော့လေပြတ်သေးရမှာပဲလို့တထစ်ကြမှာအဲအခုတကားတကားမပြားအခုတထိုင်နေတဲ့ခဏသေးချင်ကြနာပေယုတ်ကသမဲ့အရိယသူတော်ကောင်းများကတော့ငါပထဝီယုတ်ကသလိမ့်မယ်တောင့်တင်ပြီးသေးရလိမ့်မယ်ငါအာဘောယုတ်ကငါဖောရောက်ပြီးကြက်သေးရလိမ့်မယ်ငါတီသောယုတ်ကသမဲ့ပူလောင်ပြီးသေးရလိမ့်မယ်ငါလီဖြတ်သေးရမှာပဲလို့အဲဒီလိုသိရတဲ့ဝိဇာညာအဲဒီလိုသိပြီးဆိုရင်သေးရမှာလည်းမကြောက်တော့ဘူးဘာပဲကြောက်တော့မလဲကိုသေးရမယ်ယုတ်ဟာသိနေတော့ပထဝီယုတ်ကသမှာပဲအခုကတည်းကအလစ်အကျဉ်လောက်ထားတော့ဖြစ်တာဖြစ်လဲဖြစ်ဆုံးပိုင်ပိုင်နိုင်နိုင်ကြီးသိထားတော့သေးရမှာလည်းမကြောက်တော့ဘူးဒကာဒကာမများကြိုးစားကြအဲ့ဒီတော့ဒကာဒကာမများပထဝီယုတ်ကအာဘောယုတ်ကတေဇောယုတ်ကပထဝီယုတ်ကဖောက်ပြန်လာပြီဆိုရင်ဒကာဒကာမများအခုမြတ်စွာဘုရားကုတော်မြတ်ကြီးကသတိပဋ္ဌာန်တရား၄ပါးတရားတော်မြတ်ကြီးကိုထားခဲ့တယ်။ကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စေတသတိပဋ္ဌာန်ဓမ္မသတိပဋ္ဌာန်နဲ့အဲ့တော့ကာယသတိပဋ္ဌာန်ဆိုတာနာတိပြတိုးထွက်တိုးဝင်လာတဲ့လေလေးကိုသိနေတာကကာယသတိပဋ္ဌာန်ခေါ်တယ်။ကာယသတိပဋ္ဌာန်ကအောက်ကအမာနဲ့ကိုယ်နဲ့တွေ့လိုက်တဲ့အချိန်ကနှစ်ပါးပေါင်းစုံသောဖသဝေဒနာဝေဒနာဖြစ်လာတော့နာတိပြကနေတဲ့နာတရားမနေနိုင်တော့ပဲနဲ့သူ့သဘောအတိုင်းသူပြောင်းသွားလိမ့်မယ်ဝေဒနာကိုသွားသိလိုက်လိမ့်မယ်ဝေဒနာသွားသိလိုက်တော့ဝေဒနာသတိပဋ္ဌာန်လို့ခေါ်တယ်အဲဒီဝေဒနာတွေကိုဖြစ်တာရဲ့ဖြစ်လဲရဲ့ဖြစ်ဆုံးရဲ့သာပိုင်ပိုင်နိုင်နိုင်ကြီးသိအောင်သာလိုက်လိုက်ကြအဲတရားတော်မှာပြဝေဒနာသတိပဋ္ဌာန်ဆိုတာဝေဒနာနံခံစားတယ်လို့ခေါ်တယ်ဝေဒနာတွေကုံဆုံးသွားတော့စိတ်ဓာတ်သတိပဋ္ဌာန်ရောက်လိမ့်မယ်အဲဒီလိုများစိတ်ဓာတ်သတိပဋ္ဌာန်တစ်ချိန်တစ်ခါရောက်ဖူးတဲ့ပုဂ္ဂိုလ်ဟာဖြစ်နေတရားဓမ္မများနားသိလို့ရှိရင်သဘိမ့်မတော်နဲ့လို့မှားထားခဲ့နိုင်တယ်တထိုင်နေနဲ့အပယ်လွတ်တယ်ကျိုးစားကြအဲဒီတော့ကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်ဓာတ်သတိပဋ္ဌာန်နဲ့ကာယသတိပဋ္ဌာန်ဆိုတာနားသိပြတိုးထွက်တိုးဝင်လာတဲ့လေလေသိတာကကာယသတိပဋ္ဌာန်ခေါ်တယ်ဝေဒနာသတိပဋ္ဌာန်ဝေဒနာအနံကခံစားနေတာဝေဒနာသတိပဋ္ဌာန်လို့ခေါ်တယ်ဝေဒနာတွေကုံဆုံသွားတော့စိတ်ဓာတ်သတိပဋ္ဌာန်လို့ခေါ်တယ်ဝေဒနာခံစားမှုမရှိတော့ဘူးစိတ်ကလေးတည်ငြိမ်သိချမ်းသာတာတခုတည်းသိနေတော့တဲ့အဲ့ဒါစိတ်ဓာတ်သတိပဋ္ဌာန်လို့ခေါ်တယ်ဓမ္မသတိပဋ္ဌာန်ကအော်သူ့သဘောနဲ့သူ့ပါလားဖြစ်ပြီးပြက်ပါလားယုံနံတို့ဤဖြစ်တာပြက်တာသူ့သဘောဤသူ့ပါလားလို့သဘာဝကိုမြင်လိုက်တာဓမ္မသတိပဋ္ဌာန်လို့ခေါ်တယ်အဲ့ဒီတော့သတိပဋ္ဌာန်တရား၄ပါးဟာပြက်တရားဓမ္မများအခုကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်ဓာတ်သတိပဋ္ဌာန်ဓမ္မသတိပဋ္ဌာန်နဲ့အဲ့ဒီတော့စိတ်ဓာတ်သတိပဋ္ဌာန်ကိုသာတစ်ချိန်တစ်ခါရောက်ဖို့တဲ့ပုဂ္ဂိုလ်ဘယ်တော့မှအပယ်လေးပါမသိနိုင်တော့ဘူးကြိုးစားကြတထိုင်နေနဲ့အပယ်လွတ်နိုင်တယ်အဲ့ဒီတော့တရားဓမ္မများသေးသေးချာချာသမာဓိနဲ့ဖာညာအဲ့ဒီတော့သမာဓိနဲ့ပညာနဲ့နှစ်ပါးပေါင်းကိုက်အောင်ချိန်ညာဘယ်လိုပေါင်းကိုက်အောင်ချိန်လဲနာတိပြရှုနေတာကသမာဓိဖြစ်တယ်ဝေဒနာကိုနာငလေးကဖြစ်တာပြက်တာကိုရှုနေတာကပညာဖြစ်တယ်။အဲနာငါဖြစ်ပြက်ကိုရှုနေတယ်။နာတိပြာရှုနေတာကသမာဓိဖြစ်တယ်။သမာဓိနဲ့ပညာနဲ့နှစ်ပါးသာပေါင်းကိုက်အောင်ချိန်ညာ။အဲ့တော့ပညာကလည်းအာမသာစီနဲ့မရှုဘဲနဲ့ရပ်ပြီးဝေဒနာကြီးလိုက်နေပြီဆိုရင်ပညာကအာသာတယ်လို့ခေါ်တယ်။သမာဓိကြီးနာတိပြာထွက်တာဝေဒနာကြီးသိနေတာကသမာဓိကြီးလို့ခေါ်တယ်။
အဲ့ဒီတော့သမာဓိနဲ့ပညာနဲ့ဟာနှစ်ပါးဟာပေါင်ကိုက်အောင်ချိန်ပေါင်ကိုက်အောင်ချိန်မှသာလေနာဖြစ်ပြည့်ဆိုတဲ့သဘာဝလက္ခဏာကိုမြင်မယ်ရုပ်ဖြစ်ပြည့်ဆိုတဲ့သဘာဝလက္ခဏာကိုမြင်မယ်အဲနာဖြစ်ပြည့်ရုပ်ဖြစ်ပြည့်ဆိုတဲ့သဘာဝလက္ခဏာမြင်ပြီဆိုရင်တရားဓမ္မများကျူးအဲနိဗ္ဗာန်ကိုမျက်မှောက်ပြုပြီသဘာဝမြင်ပြီငါဆိုတာလည်းမရှိတော့ဘူးအစွဲလည်းမရှိတော့ဘူးအဲ့ဒီတော့ကြိုးစားပြီးတော့ဓာတ်ဘာကိုအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာကိုမြင်အောင်ရှုရအခုတရားဓမ္မများအဲနာဟာဝေဒနာခံစားလာပြီအဲဝေဒနာခံစားလာတော့နာပြေးနိုင်သေးသလားအဲလက်ဦးတော့ကတော့နာဒုက္ခဝေဒနာဒုက္ခဝေဒနာဒီနှစ်ပါးပဲခံစားတာပဲအဲ့ဒီတော့အခုရုပ်ဖောက်ပြန်လာတဲ့ရှင်နာကသွားပြီးဝေဒနာခံစားပြီဒီဝေဒနာခံစားတော့ဒုက္ခဝေဒနာကိုပညာကိုအာယုံပြုနိုင်သေးသလားမျက်စိအာယုံနေခံမခံစားနိုင်တော့ဘူးအသားနဲ့နားနဲ့လည်းမခံစားနိုင်တော့ဘူးအနတ်နဲ့နှာခေါင်းနဲ့လည်းအမွေအနသားတွေလည်းမခန်းစားနိုင်တော့ဘူးအရသားတွေလည်းချိုးချင်းအရသားတွေလည်းမစားနိုင်တော့ဘူးကိုယ်နဲ့အတွင်နဲ့ထိကျင်တဲ့စိတ်တွေလည်းမရှိတော့ဘူးကောင်းတာလေးမှသိကျင်တဲ့မကောင်းတာတော့မသိကျင်ဘူးဆိုတဲ့စိတ်တွေလည်းမရှိတော့ဘူးအဲဘယ်ရှိတော့မလဲရုပ်ဤဖောက်ပြန်လာတဲ့ဝေဒနာနာငါခန်းစားပြီအဲဝေဒနာခံစားမှသာလဲဒကာဒကမများကြိုးစားကြအဲအခုဟာပြင်ဒကာဒကမများအနိစ္စဒုက္ခအနတ္တတဲ့အခုအဲမြတ်စွာဘုရားကဒီယုံနဲ့ဒီနာဖြစ်လာပြီဆိုရင်ဒုက္ခသစ္စာကြီးတဲ့အခုဒီယုံနဲ့ဒီနာဖြစ်လာပြီကဲဖြစ်လာတာဒကာဒကမများဟာပြင်အခုကိုကအဖြစ်ခိုင်းလို့ဖြစ်တာလားသူသဘောနဲ့သူဖြစ်လာတာလားဆိုတာသူသဘောလားငါသဘောလားဆိုတာအဲရှုလိုက်ကြကိုကအဖြစ်ခိုင်းတာလည်းမဟုတ်ဘူးသူသဘောနဲ့သူဖြစ်လာတာအဲ့ဒါကြိုးစားကြသမာဓိနဲ့ပညာနဲ့နှစ်ပါးပေါင်းကိုက်အောင်ချိန်ကြအနိစ္စဒုက္ခအနတ္တမြင်အောင်လည်းရှုကြအဲ့တော့ဘဝတွေအမျိုးမျိုးပြောင်းနေတဲ့အနိစ္စကိုလည်းမြင်လိုက်မယ်ဘဝတွေအမျိုးမျိုးပြောင်းပြီးတော့ဒီယုံနဲ့ဒီနာဖြစ်ပြက်နေတဲ့ဒုက္ခသစ္စာကြီးလည်းမြင်လိုက်မယ်အစိုးမရအနတ္တဆိုတာမပိုင်တဲ့တရားကြီးလည်းမြင်လိုက်မယ်အဲ့တော့ဒကာဒကမပြအခုအနိစ္စဆိုတာဓာတ်ကြီးလေးပါဤလက္ခဏာသဘောတွေဖောက်ပြန်လာတာတွေးလိုက်မယ်တင်းယုတ်ကပေါ်လာလိမ့်မယ်တင်းယုတ်ကပြတ်သွားလိမ့်မယ်ထုံယုတ်ပေါ်လာလိမ့်မယ်ထုံယုတ်ကပြတ်သွားလိမ့်မယ်တောင်းယုတ်ပေါ်လာလိမ့်မယ်တောင်းယုတ်ကပြတ်သွားလိမ့်မယ်အောင့်ယုတ်ပေါ်လာတဲ့အောင့်ယုတ်ကပြတ်သွားလိမ့်မယ်ကြက်ယုတ်ပေါ်လာတဲ့ကြက်ယုတ်ကပြတ်သွားလိမ့်မယ်အဲရိုစီးယုတ်ပေါ်လာတဲ့ရိုစီးယုတ်ကပြတ်သွားလိမ့်မယ်ပူယုတ်ပေါ်ပူယုတ်ကပြတ်သွားလိမ့်မယ်အေးယုတ်ပေါ်အေးယုတ်ကပြတ်သွားလိမ့်မယ်လှုပ်ယုတ်ပေါ်လှုပ်ယုတ်ကပြတ်သွားလိမ့်မယ်အဲဒီလိုဓာတ်ကြီးလေးပါဤလက္ခဏာသဘောတွေဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နဲ့အနိစ္စဆိုတဲ့မြင်လိုက်မယ်ဒီအနိစ္စမြင်ပြီဆိုရင်ဒီယုံနဲ့ဒီနာဟာအနိစ္စလည်းဒီယုံနဲ့ဒီနာပဲဒုက္ခဆိုတာလည်းဒီယုံနဲ့ဒီနာပဲဒုက္ခဆိုတာတရားဓမ္မများအခုခန္ဓာကိုယ်ပေါ်ကဖောက်ပြန်လာတဲ့ယုတ်ဟာဖြင့်တင်းယုံပေါ်လာတော့တင်းတယ်လို့သိပြီတင်းတယ်ဝေဒနာဒုက္ခကြီးရပြီကြိုက်တာပေါ်လာတော့ကြိုက်တယ်လို့သိပြီကြိုက်တယ်ဝေဒနာဒုက္ခကြီးရပြီအောင့်တာပေါ်တော့အောင့်တယ်လို့သိပြီအောင့်တယ်ဝေဒနာဒုက္ခကြီးရပြီကြက်တာပေါ်တော့ကြက်တယ်လို့သိပြီကြက်တယ်ဝေဒနာဒုက္ခကြီးရပြီပူတာပေါ်တော့ပူတယ်လို့သိပြီပူတယ်ဝေဒနာဒုက္ခကြီးရပြီအဲလှုပ်တာပေါ်တော့လှုပ်တယ်လို့သိပြီလှုပ်တယ်ဝေဒနာဒုက္ခကြီးရပြီဒီယုံနဲ့ဒီနာဖြစ်လာပြီဆိုရင်မြတ်စွာဘုရားကဒုက္ခသစ္စာတဲ့အဲ့တော့ဒီယုံနဲ့ဒီနာဖြစ်လာပြီဆိုလို့ရှိရင်ဖြစ်ဒုက္ခကြီးပဲအဲဖြစ်ပြဲဆိုတာအနိစ္စလေဒီယုံနဲ့ဒီနာဒုက္ခကရောဒီယုံနဲ့ဒီနာအစိုးမရသူသဘောနဲ့သူသဘောဆိုတာကလည်းအစိုးမရအနတ္တတဲ့ကဲတရားဓမ္မပြကဲကိုကအဲတင်းလို့အတင်းခိုင်းလို့တင်းတာလားအကြိုက်ခိုင်းလို့ကြိုက်တာလားအကျင်ခိုင်းလို့ကျင်တာလားအလှုပ်ခိုင်းလို့လှုပ်တာလားသူသဘောလားငါသဘောလားတဲ့အဲ့ဒါရှုလိုက်ကြခန္ဓာကျွင်းတော်မယ်ဆိုလို့ရှိရင်ပြင်တက္ကရာကမများအဲအပယ်ဆင်းတာဘဲကဆင်းတယ်လေတဲ့အဲသေဂာနိဆဲဆဲမှာအမှန်မြင်လို့ရှိရင်ပြင်အဲသုကတိဘုံပွားမယ်အမှန်မြင်ပြီဆိုရင်အပယ်ဆင်းလိမ့်မယ်အဲ့ဒီတော့သေဂာနိဆဲဆဲကြပြီဆိုလို့ရှိရင်မြတ်စွာဘုရားကိုတော်မြတ်ကြီးကယူပက်ခန္ဓာဝိရဏခန္ဓာတင်ညာခန္ဓာသင်္ခါရခန္ဓာမနောဝိညာဉ်နဲ့ခန္ဓာတဲ့နံခန္ဓာ၄ပါးရှိတယ်။အဲဒီတော့ဒကာဒကမများတင်ညာလိန်နာခံနေကြရတဲ့တင်ညာကအခုတင်ညာအလိန်ကိုမခံရနဲ့။တင်ညာလိန်နာခံလို့ရှိရင်ဖြင့်သင်္ခါရကပြုပြင်ပေးလိမ့်မယ်။အဲဒီတော့တင်ညာမပါသေးနဲ့တင်နာပေါ်တော့တင်နာလေးသိပြီတင်တဲ့ဝေဒနာအစအလေအဆုံးကိုလိုက်လိုက်ကြ။တောင်းနာပေါ်တော့တောင်းနာအစတောင်းနာလည်းတောင်းတဲ့အဆုံးကိုလိုက်လိုက်ကြ။
တောင်းနာပေါ်တော့တောင်းတယ်လို့မသားမှလိုက်နဲ့တောင်းတယ်လို့သားမှလိုက်တာနဲ့ပညာပါသွားပြီပိုတောက်လာလိမ့်မယ်ကြိုက်တာပေါ်လာတော့ကြိုက်တယ်လို့မသားမှနဲ့ပိုကြိုက်လာလိမ့်မယ်ကြက်တာပေါ်လာတော့ကြက်တယ်လို့မသားမှနဲ့ကြက်တယ်လို့သားမှလိုက်တာနဲ့ပူကြလာလိမ့်မယ်ပူတယ်ပူတာပေါ်လာတော့ပူတယ်လို့မသားမှလိုက်နဲ့ပူပူလာလိမ့်မယ်အဲလှုပ်တာပေါ်လာတော့လှုပ်တယ်လို့မသားမှနဲ့ပူလှုပ်လာလိမ့်မယ်ဩရုပ်ပါလားဖောက်ပြန်လာပါလားနာရုပ်ပါလားဖြစ်ပြီးပြက်ပါလားသဘာဝသာရှိပါလားအဲ့ဒီတော့တရားဓမ္မများဒီယုံနဲ့ဒီနာသူသဘောနဲ့သူဖြစ်ပြီးပြက်နေတဲ့ယုံနာသေကနီဆဲဆဲဒီယုံနဲ့ဒီနာသားမှပဲဒီယုံနဲ့ဒီနာသတ်တော်မယ်ဆိုတော့မတင်းနယ်လို့လဲတောင်းမလို့ရမလားမကိုက်နယ်လို့လဲတောင်းမလို့ရမလားကိုမပူပါနဲ့လို့လဲတောင်းမလို့ရမလားကိုမဖော်ပါနဲ့မကြပါနဲ့လို့တောင်းမလို့ရမလားကိုကြီးမလှုပ်ပါနဲ့လို့လဲတောင်းမလို့ရမလားအခုဟာတဲ့ကသမဝါယမသမတတိသမသမာဓိသုံးပါဥဆောင်ပြီးတော့ဖြစ်ထားရဲ့ဖြစ်လေရဲ့ဖြစ်ဆုံးရဲ့ဘင်းဆုံးကိုမြင်အောင်သာရှိ우ကြအစုံကလေးကိုသိပါမှသေဂာနီဆဲဆဲကိုလှန်ပြစ်လို့တော့မရဘူးငါနာတဲ့ငါကြိုက်တဲ့ငါထုံတဲ့ငါကျင်တယ်လို့ဒီလိုသတ်မှတ်လိုက်တဲ့တပြိုင်တည်းအဝိဇ္ဇာစိတ်ဝိဇ္ဇာစိတ်တဲ့သကားဓမ္မများဝေဒနာဘောများခန္ဓာပြက္ခဏီဆဲဆဲကြပြီဆိုရင်ဓာတ်ကြီးလေးပါဤလက္ခဏာသဘောတည်းအခုလို့ဖောက်ပြန်လာလိမ့်မယ်အခုလိုဖောက်ပြန်လာပြီဆိုလို့ရှိရင်ဖြင့်တင်းနာပေါ်တော့ငါကိုကြီးကတင်းလာပြီလှမ်းပြလို့ရမလားငါကိုကြီးကတောင်းလာပြီဆိုရင်အဲဒီစိတ်ကလေးကြောင့်အပယ်လေးပါဆင်းပြီးတော့ဝေဒနာတဏှာကူသွားပြီဥပါဒံဖြစ်သွားပြီအပယ်လေးပါဆင်းပြီးပိတ်တာဖြစ်ကြလိမ့်မယ်အဲ့ဒီတော့ဝေဒနာသူသဘောနဲ့သူဖြစ်နေတဲ့ယုံနာနှစ်ပါးဟာဖြင့်ဒေါသစိတ်ကလေးနဲ့များစိတ်တခဏလေးချုပ်လိုက်ပြီဆိုလို့ရှိရင်ငရဲခံရရလိမ့်မယ်ဝေဒနာပေါ်မှာမောဟဖုံလွှမ်းသွားပြီဆိုရင်အမလီပူလာကြီးလောင်လာကြီးသိရတော့မှာပဲဆရာဝန်ခေါ်ပေးကြတော့ပါခက်ဆရာဝန်ခေါ်ပေးကြပါငါတော့သိရတော့မှာပဲလို့အဲ့ဒီလိုများနန်တရားကညွှတ်လိုက်ပြီဆိုရင်ဝေဒနာကိုတဏှာကူသွားပြီဥပါဒံဖြစ်သွားပြီအပယ်လေးပါးကိုဆင်းသွားပြီအဲ့ဒီတော့အခုကတည်းကတရားဓမ္မများခဏသေးကြည့်ကြခဏသေးကြည့်မှသာလင်းသေးတာလိမ့်မယ်အဲ့ဒီတော့အခုကတည်းကအလေးအကျဉ်လုပ်ပြီးတော့ဒီရုပ်ဖောက်ပြလာတဲ့ဝေဒနာကိုအစရဲ့အလေးရဲ့အဆုံးရဲ့သာကုန်ဆုံးအောင်ဒါတိုက်ထားကြခန္ဓာကျွင်းတော်မယ်ဆိုရင်ဒီရုပ်နဲ့ဒီနာဒီလိုပဲဖြစ်လာလိမ့်မယ်ဒီလိုဖြစ်လာပြီဆိုရင်ဒီလိုပဲအတိကာရာရလိမ့်မယ်ဒီလိုအတိကပါမသာလဲပညာကိုအာယုံပြုနေပြီဆိုရင်အပယ်ဆင်းလိမ့်မယ်ပရမတ်ကိုအာယုံပြုမှသာလဲသူကလေးဘုံပွားလိမ့်မယ်အဲ့ဒီတော့တရားဓမ္မများသေတတ်ဖို့ဟာကိုအခုကတည်းကအလေးအကျဉ်လောက်ချာသမာဝါယမသမာတ္တိသမာသမာဓိသုံးပါဥဆောင်ပြီးတော့ယုတ်ဤဖောက်ပြန်လာတဲ့ဝေဒနာကိုတင်နာပေါ်တော့တင်နာအစားတင်နာအလေတင်တဲ့အဆုံးကိုလိုက်လိုက်ကြအောင်နာပေါ်တော့အောင်နာအစအောင်နာအလဲအောင်နဲ့အဆုံးကိုလိုက်လိုက်ကြကြက်ထားပေါ်တော့ကြက်ထားအစကြက်ထားအလဲကြက်တဲ့အဆုံးကိုလိုက်လိုက်ကြလှုပ်ထားပေါ်တော့လှုပ်ထားအစလှုပ်ထားအလဲလှုပ်တဲ့အဆုံးကိုလိုက်လိုက်ကြအဲ့ဒီလိုဖြစ်တာဖြစ်လေဖြစ်ဆုံးကိုပိုင်ပိုင်နိုင်နိုင်ကြီးသိလိုက်ပြီဆိုလို့ရှိရဲ့ငါသိရင်ဟိသဘိမတော်ကြနဲ့ငါခဏသိကြည့်ပြီးပြီလို့အဲ့ဒီလိုမှားထားခဲ့နိုင်ပြီတကားတကားမှာမြားကြိုးစားကြရှင်းစိတ်ကတော်ခြင်းရဲ့နောက်စိတ်ကတွန့်တင်အဲရှင်းစိတ်ကတော်ခြင်းလာလိမ့်မယ်တရားဓမ္မများယူပက်ခန္ဓာဝေရဏခန္ဓာတင်ញခန္ဓာသင်္ခါရခန္ဓာတဲ့ယူပက်ခန္ဓာအစဉ်ယုံကြည်ပေါ်မှာအခုဝေရဏခန္ဓာဖြစ်ပြီးယုတ်ကပရမထသဘာဝယုတ်ဖောက်ပြန်ပြီပရမထသဘာဝနာငါဝေဒနာခံစားပြီနာနဲ့ယုံနဲ့ပေါင်းစုံလိုက်တော့ဝေရဏခန္ဓာဖြစ်ပြီးဝေရဏခန္ဓာဖြစ်လာတော့တင်ညာကတင်ញခန္ဓာကတင်ညာပြေးပြီးတင်ညာမပြေးရအနေတင်ညာပေးလိုက်လို့ရှိရင်သင်္ခါရခန္ဓာကပြုပြင်ပေးလိုက်လိမ့်မယ်တင်ညာကငါချီတော့ကနားတယ်ငါချီတော့ကကျင်းတယ်ငါချီတော့ကထုံတယ်ဆိုလို့တင်ညာပေးလိုက်တော့ပြုပြင်ပေးလိုက်တော့ပြင်လိုက်တော့ပြက်ထားလည်းမသိပြက်ထားလည်းမသိသဘာဝတရားလည်းမသိသေဂာနီဆဲဆဲကြပြီဆိုရင်ဒီလိုပြင်လို့ရမလားပြင်လို့မရလို့ရှိရင်အခုကတည်းကသမာဝါယမသမာတ္တိသမာသမာဓိသုံးပါးမှမရလို့ရှိရင်လောဘအာယုန်တွေဒေါသအာယုန်တွေမောဟအာယုန်တွေဖြစ်လိမ့်မယ်ဒီစိတ်တည်းဖြစ်လာပြီဆိုရင်အပယ်ဆင်းလိမ့်မယ်အဲ့ဒီတော့အခုကတည်းကအလေးအကျဉ်လောက်ကြတရားဓမ္မများသေတတ်ဖို့ဟာအခုကတည်းကဖြစ်တာဖြစ်လေဖြစ်ဆုံးပိုင်းပိုင်းနိုင်နိုင်ညီကိုခဏကိုသေကြည့်ကြတရားဓမ္မများအဲသရာမရှိလို့ရှိရင်လှန်ပြိုက်တာပဲ
သရမမရှိပဲဘယ်တော့သမာဓိရှိမလဲသမာဓိမရှိပညာဘယ်တော့မှမရဘူးအဲ့တော့တရားဓမ္မများသရစိတ်ခလိတဲလိုက်သေခြင်းလဲသေရောပြက်ခြင်းလဲပြက်ရောအယုတ်ကြည်ကြည်အေခန့်ခါဒီတထိုင်နဲ့ကတော့ငါဒီဒုက္ခချင်းငါကုံဆုံးအောင်တိုက်မယ်ပြက်ပြက်ဆုံးတဲ့နေရာလေးရောက်အောင်ငါတိုက်မယ်ဆိုတဲ့သရစိတ်ခလိတဲလိုက်ပါအဲ့တော့သရရှိရင်သမာဓိရှိတယ်သမာဓိရှိရင်ပညာဖြစ်တယ်အဲ့ဒီတော့တရားဓမ္မများမြတ်စွာဘုရားကအတိတလုံးအမြဆုံးလို့ဟောထားတယ်အဝိဇ္ဇာစိတ်ဝိဇ္ဇာစိတ်တဲ့အဲ့ဒီစိတ်တွေကိုသိမှအဲခန္ဓာပြက်ခန္ဓာဒီမှာစိတ်ဆုံးပြပါပဲအဲခန္ဓာပြက်မှာအကုသိုလ်စိတ်ဖြစ်သွားလို့ရှိရင်ဖြင့်အဝိဇ္ဇာစိတ်ဆိုရင်အဝိဇ္ဇာပဲသွားမှာပဲဝိဇ္ဇာစိတ်ဆိုဝိဇ္ဇာပဲသွားမှာပဲအဲ့ဒီတော့ရှေ့စိတ်ကတော်ကျင်တဲ့စိတ်ဖြစ်ပေါ်လာတာအဝိဇ္ဇာစိတ်ပဲနောက်ကတွန့်တင်တဲ့စိတ်ကဝိဇ္ဇာစိတ်ပဲဟောတော်ကျင်တဲ့နားတဲ့ကြိုက်တဲ့ထုံတဲ့ကျင်တဲ့အောက်တဲ့လို့သတ်မှတ်တဲ့စိတ်ကအဝိဇ္ဇာစိတ်အဲ့ဒါကဥပါဒံဥပါဒံဖြစ်သွားပြီးဝေဒနာတဏှာကုသွားပြီးဥပါဒံစိတ်ဖြစ်သွားပြီးအဲ့ဒါကအပယ်သွားမယ်အဲ့ဒီစိတ်နဲ့ချုပ်လိုက်ရင်အပယ်သွားမယ်ငါမမဟုတ်ပဲယုံနာပဲဖြစ်ပြီးပြက်တာပဲသဘာဝတရားသာရှိတယ်လို့အဲ့ဒီစိတ်ကဘာလဲတဲ့ဝိဇ္ဇာစိတ်ပဲအဲ့ဒီစိတ်ကနှက်ပြေသွားမယ်အဲ့ဒီတော့ခန္ဓာကျွင်းကနေမှအဲ့ဒီအဝိဇ္ဇာစိတ်နဲ့ဝိဇ္ဇာစိတ်ပဲအဲ့တော့အခုကတည်းကအလေးအကျင့်ကိုပြုကြရှစ်စိတ်ကလေးကတော်ကျင်လာရင်နောက်စိတ်ကတွန့်တယ်ပြက်ခြင်းနဲ့ပြက်ရောငါမမဟုတ်ပဲယုတ်ကဖောက်ပြန်တယ်နာငါသိပြီးဝေဒနာခံစားတယ်နာယုတ်သာရှိတယ်ဖြစ်ပြီးပြက်တယ်အခုငါမြင်နေတာကပညာယုတ်ကြီးပဲအနတ္တဒုံကြီးပဲကဲအခုတရားဓမ္မများတငါငါဆွဲနေလိုက်ကြတာငါနာတယ်ငါကြိုက်တယ်ငါထုံတယ်တဲ့ယုတ်ကဖောက်ပြန်နေနာငါသိပြီးဝေဒနာခံစားတယ်အခုမြင်နေတာကပညာယုတ်ကြီးအနာတ္တတုံကြီးဒီအသင်းယုတ်ကြီးကဘာမှသိတတ်တဲ့တရားမရှိဘူးဒီအသင်းယုတ်ကြီးပေါ်မှာဥစည်းနေတာကအခုဝေရณะခန္ဓာရဲ့သင်ညက်ခန္ဓာရဲ့သင်္ခါရခန္ဓာရဲ့မနောဝိညာဉ်နဲ့ခန္ဓာရဲ့နံခန္ဓာ၄ပါးဥစည်းနေတဲ့အဲ့ဒီတော့တရားဓမ္မများအခုဝေရณะခန္ဓာဆိုတာဝေဒနာခံစားပြီးအဲတင်ညာခန္ဓာတင်ညာမပေးနဲ့နားရဲကြိုက်တဲ့ထုံနဲ့ကျင်နဲ့အောင့်နဲ့လို့တင်ညာမပေးနဲ့ဩယုတ်ပါလားနာမနာနဲ့ယုတ်ပါလားနာနဲ့ယုတ်နဲ့ပေါင်းစုံလိုက်တဲ့အချိန်ခါမှာဝေရณะခန္ဓာပါလားဒီဝေရณะခန္ဓာဝေရณะခံစားတဲ့နာမလားအဲ့ဒီလိုနာယုတ်သာတတ်မှကြနားရဲကြိုက်တဲ့ထုံနဲ့လို့တတ်မှလိုက်လို့ရှိရင်ပြန်ကြိုက်တယ်လို့တတ်မှလိုက်ရင်ပိုကြိုက်လာလိမ့်မယ်အောင့်နဲ့လို့တတ်မှလိုက်ရင်ပိုအောင့်လာလိမ့်မယ်ကြက်တယ်လို့သတ်မှတ်လိုက်ရင်ပိုကြလာလိမ့်မယ်ပူတယ်လို့သတ်မှတ်လိုက်ရင်ပိုပူလာလိမ့်မယ်အေးတယ်လို့သတ်မှတ်လိုက်ရင်ပိုအေးလာလိမ့်မယ်လှုပ်တယ်လို့သတ်မှတ်လိုက်ရင်ပိုလှုပ်လာလိမ့်မယ်အဲ့ဒီတော့ယုံနာသာသတ်မှတ်ကြဩယုတ်ကဖောက်ပြန်စေတတ်တဲ့သဘာဝပါလားနာငါညှို့စေတတ်တဲ့သဘာဝပါလားနာနဲ့ယုံနဲ့တထတိဖြစ်တထတိပြတ်တဲ့လက္ခဏာပါလားအဲ့ဒီလိုနာယုတ်သဘာဝလက္ခဏာကိုမြင်အောင်သာရှုလိုက်ကြနာယုတ်ကိုမြင်မှသာလဲအပယ်လွတ်ကြလိမ့်မယ်နာယုတ်မှမမြင်လို့ရှိရင်ဖြစ်ဖြစ်တာလည်းမသိပြက်တာလည်းမသိယုံနဲ့နာနဲ့တထတိဖြစ်တထတိပြက်တဲ့လက္ခဏာမှမသိတဲ့ပုံကိုကြတော့အင်းအပယ်လေးပါးကိုဆင်ညာရလိမ့်မယ်အဲ့ဒီတော့တရားဓမ္မများပညာနဲ့ ਪਰ မတ်ကိုကြွယ်အောင်ရှုရအခုဒီပညာယုတ်ကြီးကဘာမှသိတတ်တဲ့တရားမရှိဘူးဓမ္မကြီးတို့ဒီအစင်းယုတ်ကြီးကဘာသိတတ်တဲ့တရားရှိသလဲဒီအစင်းယုတ်ကြီးကအခုတရားဓမ္မများအခုဝေရณะခန္ဓာရဲ့သင်ညာခန္ဓာရဲ့သင်္ခါရခန္ဓာရဲ့မနောဝိညာဉ်ရဲ့ခန္ဓာရဲ့နံခန္ဓာ၄ပါးယုတ်တရားခန္ဓာ၅ပါးယုတ်နာနှစ်ပါးဒီခန္ဓာ၅ပါးပြက်သွားပြီဆိုလို့ရှိရင်ဖြင့်၃ရက်လောက်ကြာပြီဆိုလို့ရှိရင်ဒီအနတ္တအစင်းယုတ်ကြီးကဘာတိတတ်တဲ့တရားရှိသလဲ၃ရက်လောက်ကြာပြီဆိုရင်ဒီအစင်းယုတ်ကြီးကပုတ်တော်မယ်အဲပုတ်တော်မယ်ဆိုလို့ရှိရင်ဒီအစင်းယုတ်ကြီးကတိတတ်တဲ့တရားလည်းမရှိဘူးခေါင်းနဲ့ထဲ့တော့မယ်ခေါင်းနဲ့ထဲ့တော့မယ်ဆိုလို့ရှိရင်ဒီအစင်းယုတ်အပုတ်အသောကြီးကနှာတော့ခေါင်းနဲ့မထဲ့ပါနဲ့တော့ပြောနိုင်တဲ့တရားများရှိသလားအဲတရားဓမ္မများအခုခန္ဓာ၅ပါးယုံနာနှစ်ပါးဝေဒနာတွေရှိနေသေးလို့ဒီပညာယုတ်ကြီးမပုတ်သေးတာဓမ္မကြီးတို့ခန္ဓာမှာဝေဒနာတွေပဲရှိတယ်ပူတာတွေ၊ကြိုက်တာတွေ၊ထုံတာတွေ၊ကျင်တာတွေ၊အောင့်တာတွေ၊ကြက်တာတွေ၊လှုပ်တာတွေ၊ရွတာတွေ၊ရတာတွေဓာတ်တွေပဲဝေဒနာယုတ်ဝေဒနာဒုဝေဒနာကဲပဲရှိတယ်အဲ့ဒီဝေဒနာတွေမရှိတော့ဘူးဆိုလို့ရှိရင်တင်းနာတွေလည်းမရှိတော့ဘူးကြိုက်တာတွေလည်းမရှိတော့ဘူးအောင့်နာတွေလည်းမရှိတော့ဘူးကြားတာတွေလည်းမရှိတော့ဘူးမောတာတွေလည်းမရှိတော့ဘူးပူတာတွေလည်းမရှိတော့ဘူးအေးတာတွေလည်းမရှိတော့ဘူးလှုပ်တာတွေလည်းမရှိတော့ဘူးသိမှုနန္တရားလည်းမရှိတော့ဘူးဆိုရင်ခန္ဓာ၅ပါးပြက်သွားပြီဆိုရင်ဒီအနတ္တတို့ကြီးဟာခေါင်းနဲ့ထဲ့ပြန်တော့လဲခေါင်းနဲ့ငါမထဲ့ပါတဲ့လို့လဲပြောနိုင်တဲ့တရားများရှိသလားမြတ်စွာဘုရားကုတော်မြတ်ကြီးကရုပ်ဆိုတာဘာမှသိတတ်တဲ့တရားမရှိဘူးတဲ့
အဲ့ဒီတော့တရားဓမ္မများဒီယုတ်တုံးကြီးဟာဖြင့်ဆေးယုံရင်ခွဲတိုက်ထဲရောက်သွားပြီဆိုရင်ဒီယုတ်တုံးကြီးဟာဖြင့်ပညာယုတ်ကြီးအစဉ်ယုတ်ကြီးဟာရင်ခွဲတော်မယ်ဆိုလို့ရှိရငါတို့ရင်မခွဲပါနဲ့ကြောင်နှုံးတော်ပါလို့ပြောနိုင်တဲ့တရားများရှိသလားအဲ့ဒီတော့တရားဓမ္မများဒီယုတ်ကြီးဟာကိုစွဲမနေကြနဲ့အနာတ္တဒုံကြီးဒီယုတ်ကြီးဟာဘာမှတိတတ်တဲ့တရားမရှိဘူးအခုတရားဓမ္မများခန္ဓာမှာปรมัตถะตบาวะยုံเนี่ยตบาวะนั้นอุศีณีเด้เอ้ดิปรมัตถะตบาวะยုံเนี่ยตบาวะนั้นหาเวทนายุเวทนาดุเวทนาแก่ไปสิเด้เอ้ดิတော့ဒီเวทนาดิเป็ดตัวไปဆိုရင်ดกาดกมาญาดิขันธาปัญญายุคี้อาปงเอ้อปงโตจีอาภิอนัตตาดุนี้บามาติฏฐะเตยะไม่ရှိဘူးအဲအခုတရားတော်မှာများဒီဝေဒနာတွေရှိလို့ဒီနေ့ဒီပညာယုတ်ကြီးမပုတ်သေးတာအဲ့ဒီတော့အခုကတည်းကဒီဝေဒနာတွေကိုလိုချင်ကြသည်သလားဒီပူဓာတွေ၊ကြိုက်ဓာတွေ၊ထုံဓာတွေ၊ကျင်ဓာတွေ၊အောင့်ဓာတွေ၊ကြက်ဓာတွေ၊ဖွဲ့စည်းယိုစီးတဲ့ယုတ်တွေတွန်းကန်လှုပ်ရှားတဲ့ယုတ်တွေဒီယုတ်နဲ့ဒီနာကိုဝေဒနာခံစားတဲ့နာဒီယုတ်နဲ့ဒီနာလိုချင်ကြသည်သလားဒီယုတ်နဲ့ဒီနံကိုလိုချင်ကြလို့ရှိရဖြစ်တင်နာတွေရကြမယ်တောက်နာတွေရကြမယ်ထုံနာတွေရကြမယ်ကြိုက်ဓာတွေရကြမယ်အောင့်နာတွေရကြမယ်ကြက်ဓာတွေရကြမယ်ပူဓာတွေရကြမယ်အေဓာတွေရကြမယ်ဝေဒနာယုတ်ဝေဒနာဒုံဝေဒနာခဲပဲရကြမယ်အဲ့ဒီတော့ကျိုးစားပြီးတော့ဒီဝေဒနာတွေကိုမလိုချင်ကြနဲ့တော့အဲဒီဝေဒနာတွေလိုချင်လို့ရှိရင်ပြဝေဒနာတို့ဝေဒနာခဲပဲရကြမယ်အဲ့ဒီတော့ကျိုးစားပြီးတော့တရားတော်မှာများရုပ်ဤဖောက်ပြန်လာတဲ့ဝေဒနာကိုအဲရှင်းစိတ်ကလေးကတောချင်းနဲ့စိတ်ဖြစ်ပေါ်လာပါကနောက်စိတ်ကလေးကတွန့်တင်ကြရှင်းစိတ်ကလေးတောချင်းနဲ့စိတ်ကအဝိဇ္ဇာစိတ်ခေါ်တယ်နောက်စိတ်ကလေးကတွန့်တင်တဲ့စိတ်ခါကဝိဇ္ဇာစိတ်ခေါ်ရအဝိဇ္ဇာစိတ်တဲ့ဝိဇ္ဇာစိတ်တဲ့အဝိဇ္ဇာစိတ်ဆိုတာကအမှားမြင်နေတဲ့စိတ်ခေါ်ရဝိဇ္ဇာစိတ်ဆိုတာယုံနာငုံမြင်နေတာဝိဇ္ဇာစိတ်လို့ခေါ်ရအဲ့ဒီတော့အဝိဇ္ဇာစိတ်ဝိဇ္ဇာစိတ်ဒီနှစ်ပါးပဲအဝိဇ္ဇာစိတ်ကဧသိမဲဝိဇ္ဇာစိတ်ကသူကတိဘုံကိုသွားမဲအဲ့ဒီတော့တရားဓမ္မများအခုသေးဓာတ်ဘူဟာကိုအဝိဇ္ဇာစိတ်နဲ့ဝိဇ္ဇာစိတ်နဲ့စစ်တိုက်ပြီအဝိဇ္ဇာစိတ်နဲ့ဝိဇ္ဇာစိတ်ဆိုတာတောခြင်းနဲ့စိတ်ကလေးဖြစ်ပေါ်လာတာကအဝိဇ္ဇာစိတ်ခေါ်တယ်အတွန်တင်တဲ့စိတ်ကအော်ငါမမဟုတ်ပဲရုပ်ဖောက်ပြန်တာပဲနာငါဝေဒနာခံစားတာပဲနာရုပ်ပဲငါမရှိပါလားယုံနာတာရှိပါလားဖြစ်ပြီးပြက်ပါလားလို့အဲ့ဒီစိတ်ကဝိဇ္ဇာစိတ်ခေါ်တယ်အဲ့ဒီတော့အဝိဇ္ဇာစိတ်နဲ့ဝိဇ္ဇာစိတ်နဲ့စစ်တိုက်ကြအဝိဇ္ဇာကအာသာလို့ရှိရင်အပယ်ဆင်းလိမ့်မယ်ဝိဇ္ဇာကအာသာပြီဆိုရင်သူကတိဘုံနာပြေ၆တာသွားလိမ့်မယ်အဲ့ဒီတော့ကျိုးစားပြီးတော့အဝိဇ္ဇာနဲ့အဝိဇ္ဇာနဲ့သာစစ်တိုက်ကြအဝိဇ္ဇာအာမသာစီကြနဲ့ဝိဇ္ဇာကအာယူကြဒေဂာနီဆဲဆဲဝိဇ္ဇာနိုင်အောင်အခုကတည်းကသမာဝါယမသမာတတိသမာသမာဓိသုံးပါးဥဆောင်ပြီးတော့အဲဒုက္ခကြီးဟာကုန်ဆုံးအောင်တိုက်လိုက်ကြဒီယုံနဲ့ဒီနာဒီလိုပဲသေဃာနီဆဲဆဲဒီလိုပဲဖောက်ပြန်လာလိမ့်မယ်ဖောက်ပြန်လာပြီဆိုလို့ရှိရင်ဖြင့်နားရလူများသတ်မှတ်လိုက်ပြီဆိုရင်ဝေဒနာတဏှာကုသွားပြီဥပါဒံဖြစ်သွားပြီအပယ်ဆင်းသွားပြီဝေဒနာကိုညာစွာဖျားကုတော်မြတ်ကြီးကအဝိဇ္ဇာတဏှာဥပါဒံဘဝဇာတိဝေဒနာတဏှာဥပါဒံဘဝဇာတိတဲ့ဝေဒနာပေါ်များနားရကြိုက်တဲ့ထုံနေလို့သတ်မှတ်လိုက်ရကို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 ယ်စိတ်ကလေးကိုယ်စစ်ကြဝေဒနာဖောက်ပြန်လာလို့ရှိရင်ပြန်ငါမခံနိုင်တော့ပါဘူးစိတ်ကိုရှိရသေးသလားငါမခံနိုင်ဘူးဆိုတာငါလည်းမရှိပဲနဲ့ငါနာတယ်ငါကြိုက်တယ်ငါထုံတယ်လို့သတ်မှတ်တဲ့စိတ်ကအဲ့ဒါအပယ်သွားရမယ်စိတ်အဲစိတ်နဲ့အပယ်သွားမယ်စိတ်နဲ့နိဗ္ဗာန်သွားမယ်စိတ်နဲ့နတ်ပြည်သွားမယ်စိတ်နဲ့မြမသွားမယ်စိတ်နဲ့အပယ်ဆင်းမယ်အဲ့ဒီတော့အခုတရားဓမ္မများအဝိဇ္ဇာစိတ်ဝိဇ္ဇာစိတ်ဒီနှစ်ပါးစစ်တိုက်ကြသေးဓာတ်ဘူဟာအခုကတည်းကအလေအကျဉ်လုတ်ပြီးတော့အဝိဇ္ဇာစိတ်နဲ့ဝိဇ္ဇာစိတ်နဲ့စစ်တိုက်တာပဲအဲ့ဒီတော့အဲဝိဇ္ဇာစိတ်အာသာအောင်ဟာဖြင့်တရားဓမ္မများသမာဝါယမသမာတတိသမာသမာဓိသုံးပါးဥဆောင်ပြီးတော့အဲပညာနဲ့သမာဓိနဲ့ဘောင်းချင်ညာဝေဒနာတကြသာဆိုရင်သမာဓိကတကြသာယူဝေဒနာငါမူသာဆိုရင်သမာဓိကလည်းငါမူသာယူဘောင်းကိုက်အောင်ချင်ညာအဲ့ဒီတော့ဝေဒနာတစ်ခုပေါ်လာပြီဆိုရင်စိတ်ဇောနဲ့လည်းမတွန်းလိုက်ကြနဲ့အာတာဖြစ်သွားပြီ
ဖီးလဲမသားကြလိုက်နဲ့အတာဖြစ်သွားပြီအဲ့ဒီတော့ရုပ်ဖောက်ပြန်လာတဲ့ဝေဒနာကိုနိုင်လူမင်းတဲ့မဟင်စဲနဲ့မသားကြနဲ့အဲ့ဒီတော့အခုတရားဓမ္မများယုံနာဖြစ်လာပြီဆိုရင်ဖြစ်ထားရဲ့ဖြစ်လဲရဲ့ဖြစ်ဆုံးရဲ့ပိုင်ပိုင်နိုင်နိုင်ကိုလိုက်လိုက်ကြအဲတရားဓမ္မများအခုယုတ်တွေကဖောက်ပြန်လာပြီယုတ်တွေဇာတိဖြစ်လာပြီခန္ဓာ၅ပါးယုံနာနာပါဇာတိဖြစ်လာပြီခန္ဓာ၅ပါးယုံ
ဒုက္ခရဲ့အနာတရဲ့အဲ့ဒီတော့ခန္ဓာ၅ပါးယုံနာနှစ်ပါးအခုယုံနာဖြစ်လာပြီဆိုရင်ခန္ဓာ၅ပါးဖြစ်လာပြီခန္ဓာ၅ပါးဖြစ်လာပြီဆိုရင်ဇာတိဖြစ်လာတာပဲဇရာဆိုတာဟောဝေဒနာနှုံသွားတယ်လို့ခေါ်တယ်ဝေဒနာဒီပြည့်သွားတာမရဏလို့ခေါ်တယ်အဲခန္ဓာ၅ပါးယုံနာနှစ်ပါးဟာပြင်ဇာတိရဲ့ဇရာရဲ့မရဏရဲ့တဲ့အဲခန္ဓာကိုသုံးသလိုက်ပြီဆိုရင်ပြအနိစ္စလည်းမြင်မယ်ဒုက္ခလည်းမြင်မယ်အနာတ္တလည်းမြင်မယ်အဲဒီလိုမြင်ပြီဆိုရင်တရားဓမ္မများငါနာတယ်ငါကြိုက်တယ်ငါထုံတယ်မရှိပါဘူးငါနာတယ်ငါကြိုက်တယ်ငါထုံတယ်သတ်မှတ်တဲ့စိတ်ကအဝိဇ္ဇာစိတ်ပဲအဲဒီစိတ်ကအပယ်လေးပါးကိုသွားရမယ်စိတ်ပဲအဲဒီတော့တထိုင်နဲ့အပယ်ကိုလွတ်နိုင်တဲ့ကြိုးစားကြပြီတော့ကြိုးစားမှသာလေအခုတရားဓမ္မများအခုတော့အဲတရားဓမ္မများဒုက္ခစရိယာကြီးကျင့်တာများစွာပြကိုတော်များကြီးကဒုက္ခရှိရင်ဒုက္ခရှိတယ်တဲ့ဒုက္ခရှိရင်ဒုက္ခရှိတယ်တဲ့အခုတော့ဒုက္ခသစ္စာကြီးခံစားနေကြပြီဒီဒုက္ခသစ္စာကြီးအခုပြစ္ဆုတ်ပံကာလမှာအခုတရားဓမ္မများတော့ဆင်းရဲဒုက္ခတရားကြီးဟာကိုဝေဒနာတွေရုပ်ဤဖောက်ပြန်လာတဲ့ဝေဒနာတွေကိုတင်နာတွေတောင်းနာတွေထုံနာတွေကျင်နာတွေကြိုက်တာတွေအောက်နာတွေဒီဝေဒနာတွေနံကခံစားပြီးတော့သေတ္တဘဝအခုကတည်းကအလေးအကျဉ်လို့ပြီးတော့သမာဝယမသမာတိသမာသမာတိသုံးပါဥဆောင်ပြီးတော့ရုပ်ဤဖောက်ပြန်လာတဲ့ဝေဒနာအစအလဲအဆုံးကိုကုံဆုံးအောင်တိုက်ထားတယ်အဲဒီဟာဒုက္ခသစ္စာကြီးပဲဒီဒုက္ခသစ္စာကြီးအခုပြစ္ဆုတ်ပံကာလကဒုက္ခခါမအနာဂတ်ကာလကြတော့ခန္ဓာကျွင်းတော်မယ်ဆိုလို့ရှိရင်ဖြင့်ဒုက္ခဆိုတဲ့ဒုက္ခတိဘုံကိုမြင်မယ်အဲမကျင့်မကြံမအားထုတ်တဲ့ပုဂ္ဂိုလ်တွေကြတော့သက်သားတဲ့ဒုက္ခခံစားနေပြီအဲအနာဂတ်ကာလကြပြီဆိုရင်ဒုက္ခကျင်းသေးတွေ့တော်မယ်အဲ့ဒီတော့အခုကတည်းကတရားဓမ္မများဒုက္ခစရိယာကြီးကိုကျင့်ညာအားထုတ်ကြပြီတော့ဒီဒုက္ခစရိယာကြီးမကျင့်မကြံမအားထုတ်တော်ယုံနာဖြစ်ပြသဘာဝသစ္စာမှာမသိတဲ့ပုဂ္ဂိုလ်ကြပြီဆိုရင်အဲအနာဂတ်ကာလကြတော့ဒုက္ခကြီးအကျဉ်းတွေတွေ့ကြလိမ့်မယ်တက္ကရာကမများစူးစမ်းပြီးတော့ရှစ်စိတ်ကလေးကတောခြင်းနဲ့စိတ်ဖြစ်ပေါ်လာပါကနောက်စိတ်ကလေးကတွန့်တင်ကြရှစ်စိတ်ကတောခြင်းနဲ့စိတ်ဟာပြဲနာရင်ကြိုက်တဲ့ထုံနေခြင်းနဲ့အောင့်နေကြတဲ့ဆိုတာအဲ့ဒီစိတ်ကအပေကိုကျိန်နေသွားရမယ်စိတ်ငါမဟုတ်ပါလားသူသဘောပါလားဖြစ်ပြီးပြည့်ရတဲ့ယုံနာမလားဝေဒနာသာရှိပါလားဝဲကဲတရားဓမ္မများငါရှားကြစမ်းယုတ်ကဖောက်ပြန်လာတဲ့ကြိုက်ယုတ်ကပေါ်လာတဲ့ကြိုက်တယ်လို့သိပြီးကြိုက်တယ်ဝေဒနာခံစားတယ်ဘေးကနာသူရှိသလားကြိုက်သူရှိလားနာယုတ်သာရှိတယ်ဖြစ်တာပြက်တာပဲရှိတယ်အဲတရားဓမ္မများအတိတ်ကာလတုန်းကဆွဲထားတဲ့အာတာဒိဋ္ဌိသက်ကာယအစွဲဘယ်ဟာဒီဆွဲတယ်လဲတဲ့အဲတငါငါဆွဲနေတာမိမပဲယောက်ျားပဲနဲ့ဆွဲနေလိုက်ကြတဲ့အဆွဲတွေအဲ့ဒီတင်းနဲ့အထက်မိမပဲရှိသလားယောက်ျားပဲရှိသလားအရှိပဲရှိသလားအဝါပဲရှိသလားဖြူတာပဲရှိသလားတင်းနဲ့အထက်လည်းမိမမရှိယောက်ျားမရှိငါမရှိတောင်းနဲ့အထက်လည်းမိမမရှိယောက်ျားမရှိငါမရှိအောက်နဲ့အထက်လည်းမိမမရှိယောက်ျားမရှိငါမရှိကြိုက်တဲ့အထက်ယောက်ျားမရှိမိမမရှိငါမရှိပူတဲ့အထက်မိမမရှိယောက်ျားမရှိငါမရှိအဲလှုပ်လာတဲ့အထဲမိမမရှိယောက်ျားမရှိငါမရှိယုံနာသာရှိတဲ့ဖြစ်တာပြက်တာပဲရှိတဲ့သဘာဝတရားသာရှိတဲ့အဲ့ဒီတော့ဒကာဒကမများမိမပဲယောက်ျားပဲငါနာတဲ့ငါကြိုက်တဲ့ငါထုံတဲ့အဲ့ဒီစိတ်ဟာအပယ်သွားရမယ်စိတ်အဲခန္ဓာကိုယ်ရှာလိုက်ပြီဆိုရင်မိမလည်းမရှိပဲနဲ့မိမလို့ဘယ်ယုံနာသာရှိတဲ့ခန္ဓာ၅ပါးယုံနာနာပါးသာရှိတဲ့အဲ့ဒီတော့ဒီခန္ဓာ၅ပါးယုံနာနှစ်ပါးကဝေရณะခန္ဓာရဲ့အသင်ညခန္ဓာရဲ့သင်္ခါရခန္ဓာရဲ့မနောဝိညာဉ်နဲ့ခန္ဓာရဲ့နာမ်ခန္ဓာလေးပါပဲရှိတဲ့အဲ့ဒီတော့ဒကာဒကမများကြိုးစားပြီးတော့ရှစ်စိတ်ကတော်ခြင်းလာလို့ရှိရင်နောက်စိတ်ကလေးကတွန်တင်လိုက်ကြရှစ်စိတ်ကတော်ခြင်းနာအဝိဇ္ဇာစိတ်နောက်ကတွန်တင်လိုက်တဲ့စိတ်ဟာကဝိဇ္ဇာစိတ်အဲ့ဒီတော့ကြိုးစားပြီးတော့သာ
တကားတကမားများဖြစ်တာဖြစ်လေဖြစ်ဆုံးဝေဒနာကိုအစအလေအဆုံးသာကုံဆုံးအောင်တိုက်လိုက်ကြတကားတကမားများတထိုင်နေနဲ့အပယ်လွတ်တယ်နိဗ္ဗာန်လိုခြင်းနိဗ္ဗာန်အလုတ်ကိုလုံနတ်ပြေလိုခြင်းနတ်ပြေအလုတ်ကိုလုံဒုက္ခခံမှသုခမြင်မှဒုက္ခမခံခြင်းရင်သုခဘယ်တော့မှမမြင်ဘူးအဲ့ဒီတော့မညာကြနဲ့တကမားကြီးတို့တကားကြီးတို့ညာနေရင်တော့အပယ်ပဲဒါပဲရှိတာပဲလို့ညာရင်အပယ်ပေါ့ဒါပြီးအပယ်လေးပါစင်မညာကြနဲ့တကားတကမာများတေဂာနိဆဲဆဲဒီဝေဒနာတွေဖောက်ပြန်လာပြီကဲပထဝီယုတ်အာဘောယုတ်တေဇောယုတ်ဝါယောယုတ်တဲ့အဲပထဝီယုတ်တတ်တော်မယ်ဆိုတော့တင့်တောင်းပြီးမေးတွေခိုင်းလာပြီဆိုတော့မတင်းပါနဲ့လို့တောင်းပါလို့ရမလားမကြိုက်ပါနဲ့လို့တောင်းပါလို့ရမလားမရဘူးတင့်တောင်းပြီးမေးခိုင်းပြီးသေမှာပဲအာဘောယုတ်ကတတ်မယ်ဆိုခန္ဓာဓာတ်ကြီးပြညာယုတ်ကြီးဖောရောက်ပြီးကြက်ပြီးသေမှာပဲတေဇောယုတ်ကတတ်တော်မယ်ဆိုတော့ပူလောင်ပြီးသေမှာပဲဝါယောယုတ်ကတတ်မယ်ဆိုတော့အဲလှုပ်ရှားတွန်းကံပြီးသေမှာပဲအဲအခုကတည်းကတရားဒဂမများကြိုးစားပြီးတော့အဲသေတတ်ဖို့ဟာအခုကတည်းကအလေအကျဉ်လောက်တာဒဂမကြီးတို့အဲ့တော့ဥပမာလေးပြောရမှာဖြင့်အဲတရားဒဂမများသေတတ်ဖို့ဟာအခုအလေအကျဉ်လောက်နေရတယ်တဲ့အဲ့တော့စစ်သားများဟာအဲစစ်ထဲဝင်လိုက်တဲ့အချိန်ကတရားဒဂမများစစ်တင်တန်းဆင်းရတယ်လို့ပေါ့အခုဒဂမကြီးတို့လည်းတင်တန်းဆင်းတာသေတတ်ဖို့ဟာစစ်သားများဟာတင်တန်းဆင်းနေတာပေါ့သစ်တင်န်းသွားဆင်းနေရတာအလေးအကျဉ်လုံနေတာပဲတနာကြီးထမ်းပြီးတော့မိချောင်းသားတွေသွားလိုက်ခုံချလိုက်ပုံးလိုက်နေအဲ့ဒီလိုလုံနေရအဲ့ဒါဘာကြောင့်လုံနေရသလဲတဲ့ညာသူလက်နဲ့သဘုံကြီးစံလာမှာဆိုလို့ကာကွယ်နေတာကာကွယ်ဖို့ဟာကိုအဲ့ဒါသေသေးချာချာလုံနေရတယ်ဒကမာအခုဒကာဒကမာများလည်းပဲအပယ်လေးပါးကခြေတိုင်းကိုမရောက်ရအောင်လို့အခုဟာတဲ့ကအဲသမာဝါယမသမာတတိသမာသမာတိသုံးပါဥဆောင်ပြီးတော့ဖြစ်တာဖြစ်လေဖြစ်ဆုံးပိုင်ပိုင်နိုင်နိုင်ကြီးလိုက်နေကြရတာကြိုးစားကြမညာကြနဲ့ညာနေလို့ကတော့မရဘူးတက်တော့တက်တာနဲ့ကတော့တရားမရဘူးအဲ့တော့သရာရှိမှသမာဓိရှိတယ်သမာဓိရှိမှပညာဖြစ်တယ်အဲ့ဒီတော့တရားဆိုတာတထိုင်နဲ့နဲ့အပယ်လွတ်ပါတယ်သရာရှိလို့ရှင်အဲ့တော့သရာမရှိလို့ရှင်ဘယ်တော့မှမရဘူးအဲ့တော့ကြိုးစားကြပါတထိုင်နဲ့နဲ့အပယ်သန္တရာကိုလွတ်မြောက်အောင်အဲမသိနိုင်ဘူးဒီရုပ်နဲ့ဒီနာဖြစ်ပြီးပြည့်ရမှာဖြစ်တာရှိရင်ပြည့်တာရှိပါတယ်အဲ့ဒီတော့သကမာကြီးတို့ဒုက္ခရှိရင်ဒုက္ခရှိတယ်အဲ့တော့ဒုက္ခရှိရင်ဒုက္ခရှိတယ်အခုဒုက္ခကြီးတွေ့ကြပြီဒုက္ခရှိလို့ရှိရင်ဒုက္ခဆိုတဲ့နေရာလေးရောက်နေမယ်အဲ့ဒီတော့ကြိုးစားပြီးတော့ဒုက္ခအဆုံးလေးကိုသာလိုက်လိုက်ကြဒုက္ခဆုံးသွားတဲ့နေရာလေးတွေ့နေမယ်တကားတကမများဒါကဲအခုတင်းတောင်ပြီးတော့နေပြီကိုကအထိုင်သလားကဲဖြုတ်လို့ရသည်ကာနေဆဲဆဲကြပြီဆိုရင်ဒီလိုပဲအသိကရလိမ့်မယ်အဲတကမကြီးတို့အခုအလေအကျဉ်လောက်တာအသိကတတ်ဖို့လောက်တာအခုသမာဓိဖမ်းဖို့သမာဝါယမသမာတတိသမာသမာတိဆိုတာအဲကာမကိလေသာကာမတဏှာတဲ့ယူပကိလေသာယူပတဏှာတဲ့အယူပကိလေသာအယူပတဏှာတဲ့အဲ့ဒီတော့ကာမကိလေသာကာမတဏှာကာမသုခတိခုနှစ်ပုံလူပြေနတ်ပြေကိုသွားကျင်တော့ဘယ်ကိုအာယုံပြုတ်ပြီးသေကြမလဲဘယ်လိုစိတ်ခရစ်ထားသေကြမလဲအဲစိတ်ဖယ်ဟောတယ်မြတ်စွာဘုရားကတော့အဲ့ဒီတော့အခုကသေတတ်ဖို့ဟာကိုဒကမာကြီးတို့နတ်ပြေ6ဌာမြမ20ကိုသွားနိုင်ဖို့အခုကတည်းကအလေးအကျင့်လုပ်ထားတာအခုနန္တရာအပြင်ဘက်မထွက်အောင်လို့နန္တရာဟာပညာအာယုံပြုတ်တယ်အဲ့တော့အခုကတည်းကအလေအကျင့်လုပ်ပြီးတော့ဝေဒနာဖောက်ပြန်တဲ့ရှိကိုဖြစ်တာပြက်တာကိုအရှုခိုင်းတာပါအဲသေဂာနိစေစေသေတတ်ဖို့ပါအခုကတည်းကအလေအကျင့်လုပ်တာ